ဟိုးရေနုံနေရမြန်မာမင်းကလေးတွေရအလှပတ်အတွက်တနခါကိုဆွဲမြင်းစွာအသုံးပြုလာကြပါတယ်အခုတော့တနခါချိုက်တဲ့သဲတို့လိုမင်းကလေးတွေအတွက်ဘယ်လားထုတ်လိုက်တဲ့ကူရှင်လေးရှိနေပြီဆိုတော့ကူရှင်လေးကိုပုတ်ပုတ်ပြီးလိမ့်လိုက်ရင်မောင်းနဲ့တွေ့ဖို့အတွက်အဆင်သင့်ဖြစ်ပြီပေါ့တို့ချင်းနေတော့မယ်လို့အမည်ပေးထားတဲ့သူမရဲ့ series အတွက်ဒီလအတွင်းကမ်းခြေတစ်ခုမှာ MTV ရိုက်ဖို့ရှိနေပြီးအဲ့ဒီ MTV မှာရွေးစည်းကြောင်းပေါ်မှာရှိတဲ့ပုံစံလေးတွေနဲ့တချင်းနဲ့လိုက်ဖက်တဲ့ဝတ်စုံဇလံတွေပါဝင်မှာဖြစ်လို့ပရိသတ်တွေကြိုက်နှစ်သက်ဖို့မျှော်လင့်နေတယ်လို့အဆိုတော်ချမ်းချမ်းကအခုလိုပြောကြားထားပါဗျာ多千年龙背第四位出世了不？而且年年都招没所谓没，那趟十七姑娘对马出世不？满朝的路嘞，参加个表叔他话嘞，这出世没都买的第四位，这马包围没的千帮人员呢 ？Jack Music、Soul Rock、Pop 啊包围，都马送你个 R&B 呢 ？Orchestra 没包围马皮皮，而且这千年呢，演技挂墙木木是不没？都马老奶奶的千 Music 那个第四位马差别他啊皮的路嘞，苏罗千千个表家他啊皮巴嘞，苏罗千千也来到了女边家楼下木呢？ဩစတြေးလျမှာ1 lady show အတွက်ပြင်ဆင်နေပြီးအောက်တိုဘာမှာစင်ကာပူကို3 lady show သွားမှာဖြစ်သလိုဒီနှစ်ဒီဇင်ဘာ1 lady show ကိုတော့ရန်ကုန်မှာလှုပ်ဖို့ပြင်ဆင်နေတယ်လို့လည်းပြောပါရယ်